တိုင်းကလမ်းများများလျှောက်ဖို့မှော်ကူတုံတစ်ခုလို့တဖွာဖွာပြောကြတယ်။ခြေလမ်းတစ်တောင်းပြီးအောင်လျှောက် Instagram ပေါ်တင်ပြီးကိုအက်သလီလို့ခေါ်ကြတယ်။ဒါပေမဲ့တကယ်တမ်းလမ်းလျှောက်ရုံနဲ့လုံလောက်ရတာအမှန်ကဒီလိုပါ။တင်ဘယ်ကစခဲ့လဲဆိုတာကနေမူတည်ပါတယ်။ဒီဗီဒီယိုမှာတော့လမ်းလျှောက်ခြင်းကဘယ်အချိန်မှလေ့ကျင့်ခန်းဖြစ်တယ်။ဘယ်အချိန်မှလေ့ကျင့်ခန်းမဖြစ်ဘူးဆိုတာကိုအတိအကျရှင်းပြပြီးသွားမှာပါ။ပြည်စုံတဲ့ကိုယ်ခန္ဓာကြံ့ခိုင်မှုအတွက်တင်တကယ်လိုအပ်တဲ့3 part formula ကိုပါတခါလေးပြောပြပေးမှာပါ။ဘာလို့လဲဆိုတော့လမ်းလျှောက်တာနဲ့ပဲအဖြစ်အကုန်ပေးနိုင်တယ်လို့ထင်နေရင်တော့တကယ်အရေးကြီးတာတစ်ခုကိုသင်မေ့နေလို့ပါ။ကဲစလိုက်အောင်။ပထမအနေနဲ့ပုံမှန်လမ်းလျှောက်တာဘာတွေဖြစ်လာစေလဲဆိုတာကိုပြောပြပေးသွားမှာပါ။နေ့ခင်းမှာလမ်းလျှောက်တာကသိခံစားချက်တွေကိုမြင့်တင်ပေးပြီးတော့စိတ်ဝီစီးမှုတွေကိုလျှော့ချပေးပါတယ်။အထူးသဖြင့်သင်ကအရှိန်မြင့်ပြီးလမ်းလျှောက်တဲ့အခါကောင်းတဲ့ခံစားမှုတွေကိုထုတ်ပေးတဲ့ endorphin ဟော်မုန်းတွေကိုစီးဆင်းစေပြီးတော့စိတ်ဝီစီးမှုဟော်မုန်းဖြစ်တဲ့ cortisol တွေကိုလျှော့ချပေးပါတယ်။ဒါတော်တော်လေးကိုမြန်ပါတယ်။ဒီနေ့ထားလို့ရင်တော့မှရတဲ့အထိကိုမြန်ပါတယ်။ရက်အနေငယ်ကြရင်ဒီလမ်းလျှောက်ခြင်းကတင့်ချတော့ခါးနဲ့နောက်ကျောချက်သားတွေကိုနှိုးကြွစေပါတယ်။တင့်ခန္ဓာကိုလိုအပ်နေတဲ့အစိတ်ပိုင်းတွေကိုအောက်ဆီဂျင်ပုံမှုစုပ်ယူနိုင်အောင်လို့သွေးကြောတွေကိုပြန်လည်ပြင်ဆင်ပြီးတော့လိုက်ရောညီတွေဖြစ်အောင်လှုပ်ဆောင်ပေးပါတယ်။တင့်နှလုံးကိုလည်းသူ့အလုပ်သူပိုကောင်းကောင်းလုံးနိုင်အောင်လှုပ်ဆောင်ပေးပါတယ်။သင်ကလအနေငယ်လောက်လမ်းလျှောက်ပြီးုံနဲ့သွေးပေါင်ကြတာနှလုံးရောဂါဖြစ်တာနဲ့လီဖြတ်တာတွေကိုမဖြစ်အောင်ကာဝယ်နိုင်ပါတယ်။ဒီနေရာမှာတော့လမ်းလျှောက်တာကသူ့ကောင်းတဲ့နဲ့သူ့ပါ။တင့်နှလုံးကကျမ်းမာယုံနေမဟုတ်ဘဲနဲ့ပိုပြီးတန်မာလာမှာပါ။ဒါပေမဲ့ဒီအကြောင်းကလူတွေသိမပြောကြတဲ့အချက်တစ်ခုရှိပါတယ်။သင်လမ်းလျှောက်တဲ့အခါတင့်ကိုယ်လေးချိန်ကိုတည်ပိုးနေတာကတင့်ရိုးတွေပေါ်ဖိအားတွေဖြစ်စေပါတယ်။ဒီဖိအားကအယိုးတွေကိုကယ်ဆီယမ်နဲ့တက်တုဓာတ်တွေပိုဆုပ်ယူစေပါတယ်။အချိန်ကြာလာတဲ့မျှပိုပြီးတော့တန်မာလာတာကိုသိရတယ်။တဏီကုံထိုင်ပြီးတော့ခါနာလိုက်တာလို့ထိုင်အောင်နေတဲ့သူထက်နှစ်ပေါင်းများစွာလမ်းအမြင့်လျှောက်တဲ့တင်ကအယူရဲ့တိတ်သေးစားကိုအများကြီးပိုထိန်းထားနိုင်ပါတယ်။ရေရှည်လမ်းအမြင့်လျှောက်တာကကိုယ်လေးချိန်ထိန်းကြီးလွယ်ခြင်းစီးကြိုဖြစ်နိုင်ခြင်းလျှော့ချခြင်းနဲ့ကျင်စာဖြစ်နိုင်ခြင်းနေပါခြင်းစတဲ့အကျိုးတွေသာမကဘဲနဲ့တင့်အုံနောက်ကိုလည်းပိုပြီးထက်မြက်နေစေပါတယ်။ဒါအပြင်လမ်းလျှောက်တာကအယူယောဂဂျီမန်တီယာဖြစ်ပေါ်မှုကိုလည်းလျှော့ချနိုင်စွမ်းရှိပါတယ်။ရှင်းပြောရရင်လမ်းလျှောက်တာဘဝကိုပြောင်းလဲနိုင်တဲ့အရာမျိုးပါပဲ။ပြီးတော့လမ်းလျှောက်တာကိုပိုထူးခြားတဲ့အရာဖြစ်စေတဲ့အချက်ကတင့်မှာဘာအပူပစ္စည်းဘယ်ခြင်းမှသွားစရာမလိုတာပါပဲ။ဒါကအသက်အရွယ်တိုင်းခန္ဓာကိုယ်အချိုးစားတိုင်းအရွယ်အစားကြီးငယ်ပြီးအလုပ်ဖြစ်တဲ့လေ့ကျင့်ခန်းတစ်ခုပါလူတိုင်းပြောတဲ့ခြေလမ်းတစ်တောင်းဆိုတာကြီးကိုခဏမေ့ရတာပါလေးတောင်မှုတွေကနေ့စဉ်ခြေလမ်းအနေငယ်တိုးလာရုံနဲ့ပဲအလုပ်ဖြစ်တယ်လို့သိရပါတယ်တခါတည်းနဲ့ခြေလမ်းအများကြီးလျှောက်เสียမလိုပါဘူးသူ့လိုတဘာဝအတိုင်းဖြစ်သွားပါမယ်အလုပ်ကိုလမ်းလျှောက်ပြီးသွားတာဈေးသုံးဝယ်တာတငယ်ချင်းတွေနဲ့တက်တွေ့တာစတဲ့အချက်တွေကိုပေါင်းလိုက်လို့ရှိရင်လမ်းလျှောက်တာတော်တော်ပြည့်စုံနေပြီလို့ထင်ရပါတယ်ဒါကလည်းအခြေအနေပေါ်မူတည်ပါတယ်သင်ကတဏီကုံမှခြေလမ်း9000လောက်ပဲလျှောက်တဲ့လူဆိုရင်တော့လမ်းလျှောက်တာအသင့်အတွက်လေ့ကျင့်ခန်းတစ်ခုလို့သတ်မှတ်လို့ရပါတယ်ခြေလမ်းပေါင်း1000အထိပိုတိုးပြီးလျှောက်တာကတင့်ခန္ဓာကိုယ်မှာကြီးမားတဲ့အပြောင်းအလဲတွေဖြစ်လာစေပါတယ်သင်ကပုံမှန်ဒါမှမဟုတ်အချိန်ကြာကြီးလေ့ကျင့်ခန်းမလုပ်ခဲ့တဲ့သူတယောက်ဆိုရင်တန်မာကြံ့ခိုင်မှုလည်းဖြည်းဖြည်းချင်းလုပ်ယူသွားဖို့ကလမ်းလျှောက်တာနဲ့တင်လုံလောက်တယ်လို့ပြောလို့ရပါတယ်သင်အခုလိုအပ်နေတဲ့လေ့ကျင့်ခန်းကလမ်းလျှောက်တာပါဒါကမကောင်းတဲ့အရာမဟုတ်ပါဘူးကျွန်တော်ပြောပြမယ့်ကောင်းမွန်တဲ့ရလဒ်တွေကိုသင်ခံစားရမှာပါဒါပေမဲ့သင်ကနေ့စဉ်လမ်းအများကြီးလျှောက်ရတဲ့သူဒါမှမဟုတ်ကိုယ်ခန္ဓာကြံ့ခိုင်မှုမြင့်တဲ့သူတယောက်ဆိုရင်လမ်းလျှောက်တာကြီးနဲ့ပဲမလုံလောက်တော့ပါဘူးသင်ကအသက်40 50 60ဒါမှမဟုတ်အဲ့ထက်ကျော်နေပြီဆိုရင်လမ်းလျှောက်တာကသင်ခန္ဓာကိုယ်ကျန်းမာရေးရလိုအပ်တဲ့အချက်တွေနဲ့ပြည့်စုံမှုလုံလောက်မှုမရှိတော့ပါဘူးသင်ခန္ဓာကိုယ်ကလမ်းလျှောက်တာတဲ့ပိုပြီးတော့ challenging ဖြစ်တဲ့ပိုပြီးတော့ကြမ်းတဲ့ပိုပြီးဖိအားဖြစ်စေမဲ့ပြောင်းလဲခြင်းတစ်ခုလိုအပ်နေပါတယ်ဒါကြောင့်လမ်းလျှောက်ရုံနဲ့လုံလောက်ရလားဆိုတာကိုမမေးရင်သင်ဘယ်ကစခဲ့လဲဆိုတာကိုသေချာသိဖို့လိုတာပါလမ်းလျှောက်တာဘာလို့လူတိုင်းအတွက်မပြည့်စုံစေလဲဆိုတာကဒါတွေရောက်ပါသင်လမ်းလျှောက်တာကသင်ခန္ဓာကိုယ်လိုအပ်တဲ့အဓိကကြံ့ခိုင်တဲ့အစိတ်ပိုင်းတွေကိုလစ်ဟာသွားစေနိုင်ပါတယ်လမ်းလျှောက်တာကတိတာတဲ့ကြွက်သားတူးတွေကိုမတီးဆောင်နိုင်ဘူးသင်ကကြံ့ခိုင်ပြီးသားဆိုရင်လမ်းလျှောက်တာတင့်နှလုံးသွေးကြောစနစ်ကိုပိုကြံ့ခိုင်လာအောင်ထပ်မလုပ်နိုင်တော့ပါဘူးသင်ခန္ဓာကိုယ်ကအယိုးတွေကိုပိုတန်လာစေမဲ့ resistant training တွေကိုလည်းမလုပ်နိုင်တော့ဘူးပြင်းထန်တဲ့လေ့ကျင့်ခန်းတွေပေးနိုင်တဲ့ဇီဝကာမဖြစ်စဉ်ဆိုင်ရာအကျိုးတွေကိုလည်းမပေးစွမ်းနိုင်တော့ပါဘူးလမ်းလျှောက်တာကလွယ်ကူပြီးတော့အကျိုးရှိတာမှန်ပေမဲ့ဒါကလုံလောက်တယ်လို့သင်ထင်နေရင်တော့ဒါမပြည့်စုံသေးပါဘူးလမ်းလျှောက်ပြီးတော့ငါဒီနေ့လေ့ကျင့်ခန်းလုပ်ပြီးပြီလို့ပြောရုံနဲ့
တင့်ကျမ်းမာရေးကိုပြည့်စုံအောင်မလုပ်ပေးနိုင်ပါဘူးဒီအချက်တွေကလူအများမှားနေကြတဲ့အချက်တွေပါသူတို့ကခြေလမ်းတွေပြည့်အောင်ရှောက်တယ်ပြီးတော့ဒီနေ့အတွက်လေ့ကျင့်ခန်းလုပ်ပြီးပြီလို့ယူဆကြတယ်ဒါပေမဲ့တကယ်တမ်းသူတို့အသက်တွေကြီးလာတဲ့အခါမှာတော့အားနည်းနေစေပြတ်သားတွေဆုံးရှုံးစေကျမ်းမာရေးချို့တဲ့စေငါတို့ဘာလို့ဒီလိုမျိုးကျမ်းမာရေးအယူဆရနဲ့ရုန်းကန်ကြိုးစားခဲ့တာလဲဆိုပြီးတော့တွေးမိကြတယ်ပြည်စုံတဲ့ကြံ့ခိုင်မှုအတွက်သင်တကယ်လိုအပ်နေတဲ့အရာတွေကဒါတွေပါနံပါတ်1 daily movements baseline နေ့စဉ်အခြေခံလှုပ်ရှားမှုသင်ကနေ့စဉ်ခြေလမ်း1000လျှောက်တယ်ဆိုဒါကသင်ရဲ့ baseline ပါခြေလမ်း1000တိကျနေစရာမလိုပါဘူးနေ့စဉ်ခြေလမ်းအနည်းငယ်တိုးလာအောင်နဲ့အဆင်ပြေပါတယ်အလုပ်ကိုလမ်းလျှောက်ပြီးသွားတာဈေးကိုသွားတာကော်ဖီတောက်ဖို့တငယ်ချင်းတွေစုပြီးတော့တူတူလမ်းလျှောက်သွားတာဒါတွေအားလုံးပေါင်းလိုက်ရင်သင်ရဲ့နေ့စဉ်အခြေခံလှုပ်ရှားမှု daily movement baseline လို့ပြောလို့ရပါတယ်ဒါကသင်ခန္ဓာကိုပုံမှန်လည်ပတ်စေပြီးတော့ဇီဝကမ္မဖြစ်စဉ်ကိုလည်းကောင်းမွန်စွာလည်ပတ်ပေးပြီးသင်ခွန်အားကိုအံ့ဩစရာဖြစ်အောင်ပြင်ဆင်ပေးပါတယ်နံပါတ်2 cardio challenge နှလုံးလည်ပတ်ခြင်းစိန်ခေါ်မှုတစ်ပတ်ကိုအနည်းဆုံး3ချိန်လောက်မိနစ်30ကျော်ကြာတဲ့အသက်ပြင်းပြင်းရှူရတဲ့လေ့ကျင့်ခန်းလုပ်ပါပြေးတာစက်ဘိန်းစီးတာရေကူးတာလှေလော်တာသင်ကိုအသက်ရှူခတ်စေမဲ့အရာတစ်ခုခုကိုလုပ်ပါဒါမှမဟုတ်ကျိုးခုံလည်းရပါတယ်ကျိုးခုံတာကနေရာမရွေးနှလုံးခုန်တုံးကိုအမြန်ဆုံးမြင့်သွားစေမဲ့နည်းတစ်ခုပါအလီးပါရဲ့ကျိုးတွေကနှလုံးရောခန္ဓာကိုယ်ရောနှစ်ခုလုံးကိုကြမ်းခံအောင်တပြိုင်နက်လှုပ်ဆောင်နိုင်ပါတယ်ဒါကကယ်လိုရီတွေအပြင်းထန်လောင်ကျွမ်းစေတယ်လမ်းလျှောက်ုံနဲ့မရတဲ့နှလုံးလည်ပတ်မှုကိုလည်းတိုးတက်စေတယ်သင်ကဒါတွေလုပ်နေတော့ပုံမှန်စကားပြောနေနိုင်သေးတယ်ဆိုရင်အဲ့ဒါဟာလုံလောက်အောင်မပြင်းထန်သေးပါဘူးသင်ကအသက်ပြင်းပြင်းရှူရပြီးတော့မြန်နေရမယ်ချွေးအများကြီးထွက်နေရမယ်စိန်ခေါ်မှုတစ်ခုလို့ခံစားနေရမယ်နံပါတ်3 strength and resistance ခွန်အားနဲ့ခံနိုင်စွမ်းတစ်ပတ်ကိုအနည်းဆုံး2ကြိမ်လောက်ပဲဖြစ်ဖြစ်အလေးမတာဒံဘယ်မတာကေဘယ်ကျိုးဆွဲတာ body weight workout လုပ်တာ full body workout လုပ်တာမျိုးလုပ်ပါဒါကလမ်းလျှောက်ရုံနဲ့မရနိုင်တဲ့ခွန်အားအယိုးကြက်သားနဲ့ခန္ဓာကိုယ်တိဆောက်ပုံတွေကိုဖွံ့ဖြိုးစေနိုင်ပါတယ်ဒါကသင်တကယ်ကိုတန်မာလာစေပါတယ်သင်အသက်ကြီးလာတဲ့မြခွန်အားနဲ့ဇီဝကမ္မဖြစ်စဉ်ကိုထိန်းသိမ်းမှုအတွက်အရေးပါပါတယ်ဒါကသင်ကိုအင်အားကြီးရခြင်းမဖြစ်အောင်ကာကွယ်ပေးပါတယ်သင်ရဲ့အစစ်အမြစ်တွေကိုကာကွယ်ပေးတယ်ဒါကသင်ကိုအသက်80 80အထိလွတ်လပ်ပေါ့ပါစွာနေ့တိုင်းနေနိုင်အောင်လှုပ်ဆောင်ပေးပါတယ်ခြုံပြီးပြောရရင်သင်ကဒီ3ခုစလုံးကိုလိုအပ်ပါတယ်လမ်းလျှောက်တာအပြင်တခြားပြင်းထန်တဲ့နှလုံးလေ့ကျင့်ခန်းကာဒီယိုတွေလုပ်ပါခွန်အားလေ့ကျင့်ခန်းတွေလုပ်ပါဒါကိုပြည့်စုံတဲ့ကြံ့ခိုင်မှု fitness လို့ခေါ်ပါတယ်ဆိုတော့သင်ပါဆက်လုပ်ရမလဲသင်က3ညကနေစတင်တဲ့သူဆိုရင်လမ်းလျှောက်တာနဲ့စပါနောက်ရက်အနည်းငယ်လောက်ကြာရင်ခြေလမ်း1000ထိတိုးပြီးလျှောက်ပါဒါကသင်အခုလှုပ်တဲ့လေ့ကျင့်ခန်းပါလမ်းလျှောက်ထွက်တာကလွယ်သွားပြီးပုံမှန်ဖြစ်သွားပြီဆိုရင်ကြံအပိုင်းတွေကိုတစ်ခုစီထည့်ပြီးတော့လှုပ်သွားပေးပါမလောပါနဲ့အလေးချင်းဖြစ်အောင်တိဆောက်ပါပြီးမှထပ်ပေါင်းထည့်ပါသင်ကနေ့စဉ်လမ်းလျှောက်နေပြီဆိုရင်လမ်းလျှောက်တာကိုသင်ရဲ့ baseline ဖြစ်သတ်မှတ်ပါပိုပြင်းတဲ့ cardio workout တွေထည့်ပါတစ်ပတ်မှာ2ကြိမ်ပဲလုပ်တယ်ဆိုရင်တော့မှကွာခြားမှုတွေဖြစ်ပေါ်စေပါတယ်ပြီးရင် resistance workout တွေစသင့်ပါသင်ဂျင်ဆော့စရာမလိုပါဘူးကြံတဲ့အပိုင်းတွေကိုပဲပေါင်းထည့်သွားတာပါလမ်းလျှောက်တာကလူတိုင်းအတွက်အဆင်ပြေတယ်ဆိုတာမှန်ပေမဲ့လူတိုင်းအတွက်လုံလောက်တယ်လို့ဆိုလိုတာမဟုတ်ပါဘူးသင်ကလှုပ်ရှားတာမျိုးမရှိဘူးဆိုရင်လမ်းလျှောက်တာကသင်ရဲ့စတင်ရာဖြစ်မှာပါသင်ကလှုပ်ရှားမှုရှိတဲ့သူဆိုရင်တော့လမ်းလျှောက်တာကသင်ရဲ့ baseline အခြေခံသက်သာပါပဲသင်ပို့ပြီးတော့လိုအပ်နေပါတယ်ဒီ3 back formula မှာပါတဲ့အချက်တွေကတအားကြီးရှုပ်နေတာတော့မဟုတ်ပါဘူးနေ့စဉ်ခြေလမ်းတွေလမ်းပြင်းထန်တဲ့ cardio workout လေးတွေလုပ်ပြီးတော့ပြည့်စုံတဲ့ကြံ့ခိုင်မှုကိုဖန်တီးယူပါကဲအခုစင်ကြီးပေးနေတာရက်ပြီးတော့ချက်ချင်းပဲတိဆောက်ဖို့ကြိုးစားလိုက်ပါ